ကျွန်တော်တို့ကလည်းရုပ်ချမ်းတာဖေဟာနီနာကပုတ်တိုက်ကြည့်တယ်။ဘူကတော့ဖေဟာတိကြည့်ရတဲ့အချိန်မှာဒါမဲ့နေရာလေးကယူကပက်ပက်လဲမှရှိတယ်။ဓာတ်ပုံရိုက်တာကတော့ကိုယ်မအရေးရှိရှိလို့နေရာလေးရတယ်။ဘယ်လိုများပဲဒီရှိပဲဒီနောက်ပဲဒီအလုံးကြီးကြီးရှိတယ်။နေရာလေးကလည်းဓာတ်ပုံရိုက်လို့ကောင်းတဲ့နေရာလေးဖြစ်တယ်။ Number 1 เนี่ยကျွန်တော်တို့ခဏနေရလာတဲ့လမ်းအတိုင်းပဲပကံမျိုးဟောင်းကနေရောင်းဝူသွားရလမ်းရပဲပြီးဖရာအမှတ်နှစ်ချောင်းနေအနီးတုံးနေရာပြောမယ်ဆိုရင်ပကံအမရာဟိုတယ်နဲ့နေမယ်နောက်ပြီးတော့လမ်းပေးလေးမှာပဲသူကလည်းလိုကေးရှင်းရန်ကောင်းတယ်ထိုင်းပြပကံလုံးရိုက်မလားနောက်ပြီးတော့ဖရာရဲ့လက်ရာကလည်းတခြားဖရာရဲ့လုံးဝမတူဘူးလက်ရာတမျိုးလေးနဲ့အမြင်ဆန်းတဲ့လက်တနေရာဖြစ်တယ် ဖရဲအမှတ်ခွင်း96ခွင်း60လာရလန်းကတော့ကျွန်တော်တို့ညောင်လက်ဖက်ကုန်းလာတဲ့လမ်းတိုင်းပဲညောင်လက်ဖက်ဆန်းဆက်ကုန်းရဲ့တောင်ဘက်အချမ်းမှာရှိပါတယ်လမ်းပေးမှာပါပဲ
ใหญ่ลูกกองน่ะบาชื่อเลยสู้จนเผชองก็ตะบ้งหมอกพยาชื่อเลยเบเบ้มาเนี่ยเบ้มาจ้ะတော့สุลามณีชื่อดีแบ็คกราวด์นี่นอกขันทํามาย้ายลูกเนี่ยยังกองเลยเป็นนี่จั่วอ่ะคันนี้ก็ปูพี่แล้วย้ายลูกกองเนี่ยเนี่ยเนี่ยผิดนับ5ผิดเดจารย์รู้ดาก็มีมลองจองใจกวนผิดไปได้ทีมาก็ที่เป้มาบาริชิเลยส่วนนั้นลองจองชื่อมั้ยแล้วพี่แล้วญาณอเมนทรงพยาตะปิญญูพยาชื่อมั้ยงจวนรองพยาชื่อมั้ยโอ้มาอนันดาพยาชื่อมั้ยชวยวีพยาชื่อมั้ยทีเนี่ยก็ตะเกียบผู้กองในเนี่ยနောက်ပြီးတော့အိုင်ဒီယာရှိရင်ရှိတယ်လို့အများကြီးရိုက်လို့ရတဲ့နေရာတနေရာဖြစ်ပါတယ်။ Okay ဘယ်ကနေတော့လဲဆိုတော့နီးနီးနန်းနာပဲကျွန်တော်တို့ပကံရှိအောင်သူတည်တနာပြတိုက်အရှိပဲချမ်းမှာရှိပါတယ်။